နိုင်ငံရေးအကျဉ်းသားဒေါက်တာဇော်ထွေအောင်ရဲ့ဇာပနာကိုမုံရွာမြို့မှတုတ်တံမှာဖြစ်တယ်လို့ပဲပြုလုပ်ခဲ့ရပါတယ်။မုံရွာကနေထောင်ပြောင်းရွှေ့တဲ့ကားမိုင်းဆွဲခံရတာကြောင့်ဒဏ်ရာရသူ19ယောက်ထက်မနည်းရှိနေပြီးအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူး။ဒီသတင်းကိုတော့သုတချမ်းသာပဲပို့ထားတာပါရှင်။ August 15ရက်နေ့မှာမုံရွာထောင်ကနိုင်ကျင်းတွေကိုထောင်ပြောင်းရွှေ့တဲ့ကားမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်နိုင်ငံရေးအကျဉ်းသားဒေါက်တာဇော်ထွေအောင်ကြာဆုံးခဲ့တာပါ။သူ့ရဲ့ရုပ်လောင်းကိုစစ်ကောင်စီကမိသားစုဝင်တွေကို August 16ရက်နေ့မှာပြန်ပေးအပ်ခဲ့ပြီးမုံရွာမြို့မှာတုတ်တမှာလိုက်ပါပူဆောင်တဲ့မိသားစုတွေမိတ်ဆွေတွေနဲ့ဖြစ်တယ်လို့မိသူကြိုခဲ့ရတာဖြစ်ပါတယ်။ဒေါက်တာကလောင်းရတာနဲ့တချို့ဝင်ရတာတော့တော်တော်ကံကောင်းလို့ကျွန်တော်ကပြောရတဲ့နေတာဖြစ်နေတာပေါ့လို့။ဘာလို့ဆိုတော့အချင်းတော်တွေမှာလူခွေကြီးတွေပါတယ်သူတို့နားမလည်ဘူးလို့လည်းပြောရတယ်။အဲ့ဒါလေလာမပြောနဲ့ဆိုတော့အချင်းတော်ရဲ့အာဏာပိုင်တွေထောင်ပိုင်တွေကိုရန်အစားအချင်းသားတွေကိုသူတို့ကိုယ်တိုင်ပြောနေတဲ့စကားလုံးတွေဖြစ်နေတဲ့အခါမှာကျွန်တော်ကဘာခွေကြီးညာခွေကြီးတွေကိုအထောင်ကဘလို့ပြနေလို့ဆိုတော့လေသူ့ဝင်နေတဲ့ပြည်ပြည်သားတွေကိုမှသူတို့ကလည်းပြောထားပြီးတာဖြစ်နေတယ်ပေါ့နော်။အဲ့နောက်ပိုင်းမှာလည်းဒါတက်ဖြတ်မှုတွေကိုပေါ်ပေါ်တင်တင်တက်ဖြတ်လာတော့မှသူတို့ကလောင်းနေပြန်မထုတ်ပြီးရတယ်။ယောဂါကြောင့်မလို့အမြန်တကြိုလိုက်ရတယ်ဆိုရဲကောင်းစင်နေနေပဲမိသားစုကိုစာလွှာရေးပို့ရတော့ပဲဖြစ်လာတဲ့နေရာတခုမှာဒါတော့တော့တော့မိသားစုဝင်ရတယ်ဆိုတာတော်တော်ကံကောင်းကောင်းအားလို့လို့ကျွန်တော်ကတော့သုံးတတ်တယ်ပေါ့နော်။ဒေါက်တာဇော်ထွေအောင်ဟာဆစ်ဆောင်ပြည်သူတွေကိုနယ်လက်ဆေးကုသပေးခဲ့သူဖြစ်ပြီး2021စက်တင်ဘာလကမုံရွာမြို့မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။သူ့ကိုစစ်ကောင်စီကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့ထောင်ဒဏ်12နှစ်ချမှတ်ထားတာပါ။ကချင်တိုင်းရင်းသားဖြစ်တဲ့ဒေါက်တာဇော်ထွေအောင်ဟာ August 15ရက်နေ့ကမုံရွာထောင်ကနေမန္တလေးဥပုထောင်နဲ့မြင်းညံထောင်တွေကိုပြောင်းရွှေ့ခံရသူနိုင်ကျင်းတရားကျော်ထဲမှာပါဝင်ခဲ့ပြီးမုံရွာအထွတ်မြေနေရွာနီးတရားပြုရဲမှမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်ကြာဆုံးခဲ့တာဖြစ်ပါတယ်။မိုင်းဆွဲတက်ခတ်တဲ့လက်တဲ့အဖွဲ့ကိုအခုထိမသိရသေးပဲနိုင်ကျင်းကိုဝေရန်လင်းကိုတာဒီကိုအာကညင်းညံ့တို့အပါအဝင်အကျဉ်းသား9ဦးထက်မနည်းမုံရွာဆေးရုံမှာဆေးကုသမှုခံနေရဆဲဖြစ်ပါတယ်ကိုသားရင်းကြီးထောင်ပြောင်းနေဥပါဝါလားမပါဝါလားဆိုတာလည်းမသိရဘူး။အဲဆိုမိသားစုတွေအားလုံးကဒီခုတော့လေကျွန်တော်တို့သိထားတယ်ခုနှစ်ဦးဆိုတော့မှအဲခုနှစ်ဦးရဲ့မိသားစုပဲမဟုတ်ဘူးဗျ။ကျန်တဲ့မင်းညံထောင်မှာစခန့်နေရတဲ့မိသားစုအားလုံးကဖြစ်ပူနေရတယ်အခုတော့မှလေ။ငါတို့သားသမီးများဖြစ်မလား။ငါတို့ရဲ့လင်းယောက်ျားများဖြစ်မလား။ငါတို့ရဲ့သတိမယားများဖြစ်မလား။ငါတို့ရဲ့အကူများဖြစ်မလား။ငါတို့ရဲ့ညီများဖြစ်မလားဆိုတော့ပူပန်မှုတွေကမိသားစုအားလုံးခံစားနေရတယ်ပေါ့။နိုင်ငံတော်အကျဉ်းသားတွေမှာဖမ်းဆီးထိန်းသိမ်းခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေဟာစစ်ကောင်စီရဲ့ထောင်တွင်းအကြမ်းဖက်မှုတံကိုအဆိုးရွားဆုံးရင်ဆိုင်နေရတဲ့အခြေအနေဖြစ်ပါတယ်။ဒီအခြေအနေတွေကိုသတင်းမီဒီယာတွေကတစ်ဆင့်အကြိမ်ကြိမ်ထုတ်ပေါ်ပြောဆိုတာတွေပြုလုပ်ခဲ့ပေမဲ့သက်ဆိုင်ရာနိုင်ငံတကာအဖွဲ့အစည်းတွေရဲ့လက်လျှူမှုကိုနိုင်ငံရေးအကျဉ်းသားတွေကြုံတွေ့နေရတာဖြစ်ပါတယ်။ဒီခုနေရပုံမလောက်ရဘူး။ဒီလိုလုပ်ရတယ်ဆိုရင်စစ်ဆေးမှုတွေကိုအရောက်စစ်ဆေးရမှုတွေက ICRC ကအဓိကလုပ်ရမှာဖြစ်တယ်။ ICRC ကမလုပ်ဘူးဆိုလို့ရှိရင်အင်းကျင်းထောင်နေရတဲ့ဘေးတွေကပို့ပြီးတော့ပြင်းထန်ခံနေရမှာဖြစ်တယ်။ဒီလိုနိုင်ငံကြီးများတွေကလို့လက်ခုတ်ထည့်ရည်ဖြစ်နေမှာဖြစ်တယ်။တက်တွေကသူတို့လက်ထက်မှာထည့်ထားလို့ဖြစ်တယ်ဆိုသူတို့တွင်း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 မှာသူတို့တက်ရှင်လို့တက်လို့ရတဲ့အနေအထားဖြစ်နေတဲ့အတွက် ICRC တို့ဖွဲ့စည်းမှုတွေနိုင်ငံကဖွဲ့စည်းမှုတွေကဒီချာဝင်ရောက်ရှိရှိစစ်ဆေးမှုလိုရလို့ကျွန်တော်မြင်တယ်ဗျ။ခုချိန်ထိတော့ဝင်မှုစူးစမ်းနေလို့သိရတယ်။ဒါပေမဲ့တောင်စီဘက်ကလက်မခံဘူးလို့လည်းသိရတယ်ဗျ။စစ်ကောင်စီကနိုင်ကျင်းမိသားစုတွေကိုထောင်ဝင်စာတွေ့ခွင့်မပေးတာစိတ်ချင်တယ်လို့ထောင်ပြောင်းတာတွေပြုလုပ်ပြီးနိုင်ငံရေးကစားတာထောင်တွင်းကြမ်းဖက်တာတွေပြုလုပ်ပြပြီးပြည်သူတွေကိုကြောက်စိတ်တွေ့တာစားတဲ့လူရဲတွေကိုပျောင်ပျောင်တင်းတင်းကျူးလွန်နေတာဖြစ်ပါတယ်ဆက်အနာသိနှစ်နှစ်ခွဲကာလတွင်ပြည်သူ 19,900 ကျော်ဟာအကျဉ်းဆောင်တွေထဲမှာစစ်ကောင်စီကဖမ်းဆီးကြားဆွဲဆိုရရင်ဆိုင်နေရဆဲဖြစ်ပါတယ်စစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ပြည်သူ 3,900 ကျော်ကြာဆုံးခဲ့တယ်လို့နိုင်ငံရေးကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း APP ရဲ့ August 16ရက်နေ့အထိမှတ်တမ်းတွေကဖော်ပြပါတယ်။ကျွန်တော်တုဒချန်တာပါ။